ရင်တော့ပိတ်သက်ဒီဟိုးရင်ခေတုန်းကဆိုလို့ရှိရင်တော့ဒီမှာဗန်းနေတိတ်ပြီးတော့တယုတ်မဆောင်ခဲ့ကြတော့လေပိတ်သက်ကအရန်နေမုန်းသွားကြတာကိုအရန်လည်းပြပြနေတဲ့ပြင်ပါဆိုတော့ပြောကြတယ်အခုနောက်ပိုင်းကျတော့ဒါတိရှိသူပိတ်သက်တွေအကုန်လုံးကလည်းဒါသူတို့ရဲ့အတွေးခေါ်တွေအကုန်လုံးကလည်းပြောင်းလာပြီဒါဒီသာတယုတ်ဆောင်နေတာတတ်တတ်ပဲဆိုတော့လေအကုန်လုံးကလာလက်ခံလာကြပါပြီလို့သူတို့ကိုယ်တိုင်ကလည်းလေဟိုကာရီတာပြောင်းချင်ပြီအပြင်လက်တွေ့ဘဝမှာလည်းအကုန်လုံးကရိုးသားဖြူစင်ပြီးတော့ innocent နေဖြစ်နေကြတာမဟုတ်ဘူးလေအကုန်လုံးကသူ့ဟာနဲ့သူလည်းအဲ့လိုမျိုးဟို deck site တွေရှိကြတာဆိုတော့အခုဒီ van နေရာလေးမှာတရုတ်ဆောင်မဲ့ဟာကိုလည်းအဝမ်းသာပါတယ်ဇက်ကလည်းညှိုးဆိုတဲ့အတိုင်းပေါ့နော်ကောင်မလေးကအဲ့လိုမျိုးတခုခုဆိုလို့ရှိရင်ညှိုးပြီးတော့လက်စားပြန်ရှိတတ်တယ်ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့အာဟုတ်တယ်ရှင်အခုကကြတော့ဘယ်လိုပြောမလဲအခုကကြောက်နဲ့ကြောက်ကတော့ပုံသိုးသက်မှတ်ထားပုံစံချင်းတွေပေါ့မတူကြဘူးပေါ့နော်တချို့ကြတော့လည်းအဲ့လိုပရိသတ်ပေါ့နော်အဲ့လိုအစဲခံရလေပို့ပြီးတော့အောင်မြင်လေးဆိုပြီးသတ်မှတ်ထားကြတဲ့သူလည်းရှိရဲ့သူတို့ကြတော့လည်း၎င်းနေ၎င်းအဲ့လိုအစဲခံရတာယူတော့မကြိုက်ဘူးပေါ့နော်သိရမလားဟိုစိတ်ထဲမှာမကောင်းအဲ့လိုမျိုးစာရီတခုခုဖက်လိုက်ရပြီဆိုလို့ရှိရင်ရင်ထဲမှာမကောင်းဆိုတော့လေဟိုပရိသတ်ကကိုယ့်ကိုပေါ့နော်ဒီဇလန်အရပဲဟိုကြည့်မရတာဖြစ်စေခြင်းတဲ့အတိုင်းမှာဆောင်းဝီမျိုးတော့ချစ်တယ်အားပေးကြတာမျိုးလေးကိုပဲလိုချင်ပါတယ်လို့ဟုတ်ကဲ့ဟုတ်ညိုဒီရုပ်သံဇလန်အတွက်မှဆိုလို့ရှိရင်တော့တူတခါမှ very thirsty ပေါ့နော်မမြင်ဘူးရဲ့ character ပုံစံမျိုးလေးနဲ့လည်းမြင်ရမယ်လို့တူတူလည်းပြောချင်ပါတယ်တူတူကိုယ်တိုင်လည်းဒီဇလန်ကိုပေါ့နော်စပြီးတော့ဒီ W Entertainment ဘက်ကနေပြီးတော့စကန်လန်းတဲ့အခါမှာတွေကဒီဇညုံအချင်းချုပ်ကိုပေါ့နော်ဖတ်ကြည့်လိုက်တဲ့အခါမှာအရန်လဲရှင်ခုံရတယ်ဟိုကိုကြွအရန်ကို challenge ဖြစ်တဲ့ character တခုလို့လည်းပြောလို့ရပါတယ်ပေါ့နော်ကောင်မလေးရဲ့ဒီဇလန်ရဲ့ character နာမည်ကကြတော့ဒါနွေကန်လိုက်ရစူးပေါ့စူးလို့လည်းခေါ်ပါဒီနာမည်အတိုင်းပေါ့နော်ကောင်မလေးကဟိုစီးနေရပေါ့နည်းနည်းလေးလဲနာဗန်လေးဖြစ်တယ်အာမျက်နှာနှစ်ဖက်နဲ့ပေါ့နော်အဲ့လို2 face ပုံစံမျိုးလေးတရုပ်ဆောင်အောင်ပါပါရှင်ဟုတ်အာလုံးဝကိုပြတ်တဲ့မြင်ဘူးမှမဟုတ်သေးဘူးပေါ့နော်အရင်တော့ဆိုလို့ရှိရင်ဒါစောင့်ဝီမီကတရုပ်ဆောင်လို့ရှိရင်ချစ်စရာပုံစံမျိုးလေးတွေများတယ်ပြတ်တဲ့ကချစ်ကြတာများတယ်ဒါပေမဲ့အခုဒီညှိုးဇလန်းထဲမှာဆိုလို့ရှိရင်တော့ပြတ်တဲ့ကကိုယ့်ကိုကြည့်ပြီးတော့ဟိုအမြင်ပေါ့နော်ဟိုမုန်းလာမယ်ဆိုတော့ချိန်ပါရဲ့ဟိုစိတ်ဆိုးမယ်ပေါ့နော်ဟဲ့အမြင်ကက်စရာပေါ့နော်လုံးဝမထင်ထားဘူးအဲ့လိုမျိုးပုံစံမျိုးမျက်နှာလည်းမလိုက်အောင်တရုပ်ဆောင်အောင်ပါပေါ့နော်ဟုတ်ကဲ့အာပြတ်တဲ့ကအများကြီးတော့ကြိုပြောချင်ပါဘူးအခုနောက်ပိုင်းကကြတော့ပြိသက်တွေကလည်းပြဿနာမရှိဘူးပေါ့နော်ဒါအကုန်လုံးကသရုပ်ဆောင်နေရရဆိုတော့ကိုလည်းတိလာကြရဲဆိုတော့ဒါဘယ်လိုနေရပဲသရုပ်ဆောင်အကုန်လုံးကဒါလက်ခံကြရဲအပေးကြရဲပေါ့နော်တူတူကတော့ဒီမှာကကာရီတာကဟိုတစ်ဖက်ကလည်းချစ်ဖို့ကောင်းအောင်လည်းသရုပ်ဆောင်ရမယ်တစ်ဖက်ကလည်းအဲ့လိုမုန်းဖို့ကောင်းအောင်သရုပ်ဆောင်ရမှာဆိုတော့ပြိသက်တွေကဒီစူးဆိုတဲ့ကောင်မလေးကိုကြည့်နေနေပေါ့နော်အဲသူနဲ့ပဲသဘောတူချင်တာအောင်လို့ကိုဘက်ကတော့အကောင်းဆုံးပါတော့အာသရုပ်ဆောင်ပါပါလို့ဟုတ်ဇလန်လေးကကြပိတ်တဲ့ကြိုက်ပေါ့နော်နည်းနည်းလေးလောင်သွားမယ်လို့လည်းကျူရောပြောချင်တယ်အာသူကမပေါ့ဒီဇလန်ထဲမှာပါတဲ့ဒီမော်ကွန်းသစ်ဆိုရဲ့ကောင်လေးကိုအယူမူလိုက်ကြိုက်တဲ့ကောင်မလေးပုံစံမျိုးပေါ့နော်ပြီးတော့မော်ကွန်းသစ်မှာကြတော့လည်းအိမ်တော်ရှိနေတဲ့သူတယောက်ကိုကိုယ်တစ်ဖက်သက်အရန်လိုက်ကြိုက်ပြီးတော့ကို့အပိုင်ဖြစ်အောင်ကိုဟိုအရန်စူးစားတဲ့မိန်းကလေးတယောက်နေနဲ့တရုပ်ဆောင်အောင်ပါပါအာဒီကားလေးကိုဆိုလို့ရှိရင်တူဖက်ကြည့်ရခါမှာဖက်တဲ့ကာတာဖက်တဲ့ဟဲ့ဒီစူးကဘလိုကြီးလဲပေါ့နော်နောက်ပိုင်းစင်းနေနောက်ပိုင်းရလို့ရှင်တရုတ်ဆောင်တာတွေကအရန်ကြက်ဖို့ကောင်းရပေါ့နော်ကောင်မလေးအဲ့လိုအရန်လိုချင်တာသူနည်းနည်းလေးအတကြီးရဲ့ဟိုသူကသူ့ရဲ့စိတ်သဘောထားမှာဟိုအစဟိုသူများစီရပစ္စည်းကိုမှသူကလိုချင်တယ်ပုံပြီးသဘောကျတယ်ပစ္စည်းချင်းတူနေရဆိုရင်တော့မှသူများလက်ထဲမှာရှိရပစ္စည်းတွေကသူ့ထက်ပိုပြီးတော့ကောင်းတယ်အာပိုပြီးတော့လှရဲ့ချင်းပြီးတော့သူကအဲ့လိုအပိုင်လိုချင်တာပေါ့နော်သူများစီရဟာကိုပဲလိုချင်တယ်သူမရဟုတ်ဆိုလို့ရှိရင်လည်းကောင်မလေးကဖျက်ဆီးတတ်တယ်ပေါ့နော်အဲ့လိုအကျင့်လေးနဲ့မိန်းကလေးပုံစံမျိုးလေးပါဟုတ်ဟုတ်ကဲ့ပြင်ဆင်မှုကကြတော့ဒါအာပေါ့နော်ဒီဒါရိုက်တာအမားနဲ့လည်းဒါနှစ်ယောက်ညှိပြီးတော့လည်းဟိုကိုယ့်ရဲ့ပုံစံနဲ့လိုရမယ့်ပုံစံမျိုးလေးတွေကိုလည်းဆက်ပြီးတော့ညှိဖို့လည်းရှိပါတယ်လို့အများကြီးတော့ပေါ့နော်ဟိုလိုမျိုးတွေးပြီးပြင်ဆင်ထားရဆိုတော့ဇညုံဖန်ရင်လည်းငါကကိုယ့်ရဲ့ပုံမှန်ပုံစံလေးတိုင်းကိုပဲထပ်ပြီးတော့ပေါ့နော်ဟိုထက်ထက်ပေါင်းပေါင်းဝါပြီးတော့ပဲသူကတော့တရုတ်ဆောင်သွားမယ်လို့တော့စဉ်းစားထားပါတယ်ဟုတ်ကဲ့အေဂျင့်မောင်နေကဟိုးရေလုံးခဲ့တော့၄၅၆နှစ်လောက်ကပလေယာစကားမှာပေါ့နော်တိုင်ရွန်ရေတူတူရေသူရေကတော့ရောက်တငယ်ချင်းပုံစံမျိုးနေနေတော့တရုတ်ဆောင်ဘူးရဲ့အက်ကားမှာဒါဆုံခဲ့ဘူးပါပေါ့ဒါဆိုလို့ရှိရင်တော့ဒုတိယတစ်ခေါက်ဆုံတာနေလိမ့်မယ်ဟုတ်အဲ့တော့မပြောတတ်သေးဘူးသူနဲ့ကခုဒီမဆုံးရသေးဘူးဆိုတော့လေဒီ script reading ချမှာပဲအာသူနဲ့တူတူနှစ်ယောက်ဘယ်လိုမျိုးလေးလုပ်ကြမယ်တရုတ်ဆောင်နေရင်းနဲ့မှာတယောက်နဲ့ကြောက်ရတာ chemistry meeting မိချင်းရပေါ့နော်တဖြည်းဖြည်းနဲ့လောက်သွားမှာဆိုတော့အာနှစ်ယောက်စလုံးကလည်းလူငယ်တွေပဲဆိုတော့လေတတိုင်းပြပြနဲ့အကောင်းဆုံးတော့လောက်သွားမှာပါရှင်ဟုတ်ဆက်စပ်တင်ပေါ့ခုနကပြောခဲ့သလိုပဲဒီဇလန်းကိုစဖက်တဲ့အချိန်မှာအရင်ကြောက်သွားရဲ့ဒါကကာရီတာမျိုးရဲ့ဘလိုကြီးလဲပေါ့နော်ကမလေးရဲ့ကာရီတာကကာရီတာနည်းနည်းစိုးရဲတဲ့မှာပါတာပေါ့နော်သူပြီးတော့မိဘမဲ့ကလေးတယောက်လည်းဖြစ်တယ်ဟိုသူ့ရဲ့ဟိုငငယ်လေးလေးရဲ့ပေါ့နော်ဒီ
ကြီးပြင်းလာရတဲ့နေရာပေါ့မူတည်ပြီးတော့သူ့ရဲ့စိတ်ကလည်းနည်းနည်းလေးရိုင်းနေတယ်မှာပါတယ်ဆိုတော့အဲ့အမျိုးလေးတွေပေါ့နော်အဓိကတော့ဇလန်းစသိန်းလေးမှာတော့အကုန်လုံးပေါ့နော်ပြန်ပြီးပြတ်ထားတာမျိုးလေးတော့ရှိပါတယ်လို့ဒီအစပိုင်းမှာတော့ကောင်မလေးကမုန်းစရာကောင်းပြီးမြဲသူဘာကြောင့်ဒီလိုမျိုးတွေဖြစ်သွားခဲ့ရတာလဲဆိုတာလေးကိုလည်းပြန်ပြီးပြတ်ထားတာမျိုးလေးတွေလည်းရှိပါတယ်ဒီဘက်ကြီးအတွက်ကတော့စူးပေါ်ပြန်ပြီးပေါ့ဇလန်းမဲ့ဟာမျိုးလေးတော့ပါကောင်းလဲပါပါလိမ့်မယ်လို့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါနောက်ထပ်စီးတွဲလေးတော့ရိုက်ဖို့ရရှိပါတယ်အရှိမဆိုလို့ရှိရင်လည်းဒါကိုမြင်းမြတ်ကျိုးမမိုဟိကိုနဲ့ဒါစီးတွဲလေးလိုက်ထားမျိုးလေးလည်းရှိပါတယ်အဲ့ဒါတွေကတော့မဟာနေပြမှာပေါ့နော်အခုဒီမျိုးဆိုရယ်ဇလန်တွဲလေးကကြတော့ဒါ M Entertainment Channel မှာပြမှာပါပြီးတော့ဒါ W Entertainment ကနေပြီးတော့စီစဉ်ပြီးတော့ရိုက်ကူးရပါရှင်ဟုတ်ပြောတတ်ဘူးအချို့ပတ်သက်တွေကြတော့လည်းလေဟောတရုတ်ဆောင်ပေမဲ့ကိုယ့်ကိုချစ်တာချစ်ချင်မျိုးလေးလည်းရှိရပါတော့ဟိုးရင်အဲ့လိုစောကလေးကမှတရုတ်ဆောင်ခဲ့ဘူးရယ်လေအဲ့တော့ကလည်းအဲ့လိုဖန်ပုံစံမျိုးလေးပဲဆိုပေမဲ့ပတ်သက်တွေကဟိုစောကလေးရောအဲ့လိုအထူးကြောင့်လည်းအချစ်ကြရလေးလည်းရှိကြရတယ်စောကလေးရောအချစ်ကြရရပေါ့နော်အခုလည်းဟိုပရိသတ်ကဒီနွေကနာယာစူးပေါ့စူးဆိုရဲကောင်မလေးကဖန်နေရသေးဦးဆောင်ပေးမယ်သူသူ့ဘက်ကနေပေါ့စူးဘက်မှာပို့ပြီးတော့အဲအားရင်နေရှိအောင်ပေါ့နော်ကိုကတော့အကောင်းဆုံးသေးဦးဆောင်ပါမယ်ဟိုအရင်တော့ပရိသတ်တွေဟိုးရင်ခေတုန်းကဆိုလို့ရှိရင်တော့တိတ်မှဖန်နေတိတ်ပြီးတော့သူတေးဦးမဆောင်ခဲ့ကြဘူးလေပရိသတ်ကအရန်နေမုန်းွားကြတာဟိုအရန်လည်းပြင်းပြင်းပြင်းပါဆိုလို့ပြောကြတယ်အခုနောက်ပိုင်းကျတော့ဒါကြည့်ရှုသူပရိသတ်တွေအကုန်လုံးကလည်းဒါသူတို့ရဲ့အတွေးခေါ်တွေကတော့လည်းပြောင်းလာပြီဒါဒီဒါတရုတ်ဆောင်နေရတက်တက်ပေးဆိုတော့လေအကုန်လုံးကလာလက်ခံလာကြပါပြီလို့တူတူကိုရင်ကလည်းလေဟိုကာရီတာပြောင်းချင်ပြီအပြင်လက်တွေ့ဘဝမှာလည်းအကုန်လုံးကရိုးသားဖြူစင်ပြီးရီနိုဆန်နေဖြစ်နေကြတာမဟုတ်ဘူးလေအကုန်လုံးကသူ့ဟာနဲ့တူလေအဲ့လိုမျိုးဟို deck site တွေရှိကြတာဆိုတော့အခုဒီ van နေရာလေးမှာတရုတ်ဆောင်မဲ့ဟာကိုလည်းအဝမ်းသာပါတယ်ဇက်ကလည်းညှိုးဆိုတဲ့အတိုင်းပေါ့နော်ကောင်မလေးကအဲ့လိုမျိုးအခုခုဆိုလို့ရှိရင်ညှိုးပြီးတော့လက်စားပြန်ရှိတဲ့ဆိုတော့ဟုတ်ကဲ့ဟုတ်ပါလေဆိုလည်းအာဟုတ်တယ်ရှင်အခုကကြတော့ဘယ်လိုပြောမလဲအခုကကြောက်နဲ့ကြောက်ကတော့ပုံတော့သိုးသက်မှတ်ထားပုံစံချင်းတွေကမတူချောက်ပေါ့နော်တချို့ကြတော့လည်းအဲ့လိုပရိသတ်ပေါ့နော်အဲ့လိုအစဲခံရလေးပို့ပြီးတော့အောင်မြင်လေးဆိုပြီးသတ်မှတ်ထားကြရတဲ့သူလည်းရှိရယ်သူတို့ကြတော့လည်း၎င်းနေ၎င်းအဲ့လိုအစဲခံရတာယူတော့မကြိုက်ဘူးပေါ့နော်သိရမလားဟိုစိတ်ထဲမှာမကောင်းအဲ့လိုမျိုးစားရတခုခုဖက်လိုက်ရပြီဆိုလို့ရှိရင်ရင်ထဲမှာမကောင်းဆိုတော့လေဟိုပရိသတ်ကကိုကိုပေါ့နော်ဒီဇလန်းရပဲဟိုကြည့်မရတာဖြစ်စေခြင်းနဲ့ဒါမှဆောင်းဝီမျိုးတော့ချစ်တယ်အားပေးကြတာမျိုးလေးကိုပဲလိုချင်ပါတယ်လို့ဟုတ်ကဲ့အလန်ကတို့ကဒီကြားထဲမှာကျတော့လေဒီဟိုပေါ့ခဏနားလိုက်တာမျိုးလေးတည်းရှိရယ်ခွဲခွာကူရနေပေါ့နော်ပြန်ပြီးထွက်လိုက်တဲ့အချိန်မှာအချိန်ကနေပြီးတော့မှဒီဘက်မှာပြန်ပြီးစတိုက်တွေတော့ရိုက်ထားလေတော့ရှိပါတယ်လို့အခုကဟိုဝင်ရဲပေါ်မှာမတက်ဖြစ်သေးရပေါ့နော်ဇလန်းတလာလို့ခါကြလို့ရှိရင်တော့စတိုက်တွေဖြစ်မယ်လို့အချိန်မှာပြည်သက်ကတော့တမုံပြန်ကြည့်ရမှာပေါ့ဟုတ်တော့ချက်ထွက်လာဖို့ရှိပါတယ်အခု3ကားလောက်တော့ရှိပါမယ်တော့ချက်ပေါ်တော့ထပ်ပြီးထွက်လာပို့ရတော့အခုဆိုလို့ရှိရင်ဒါဒီကားမှာဆိုရင် W Entertainment ကသူတို့ကျေးဇူးအများကြီးတင်ရမယ်လို့ပြောချင်တယ်သူတို့ဘက်ကနေပြီးတော့လာပြီးကမ်းလှမ်းတာပေါ့နော်သူတို့ဒီ Forever Group နေစပြီးတော့ထွက်လိုက်တဲ့အချိန်ပါဒါပထမအောင်ဆုံးသူတို့ဘက်ကနေလာပြီးတော့ဒါကမ်းလှမ်းတာပေါ့ကိုကြွတ်တာအရန်လဲဟိုလုခွက်တွေအများကြီးလည်းရှိရယ်ကိုဆက်ပုံစံမျိုးအနေနဲ့ပေါ့နော်ဟိုဖြစ်နေရောကိုယ်လည်းလှုပ်ကြည့်ချင်တယ်ကိုတစ်ခါမှလည်းဘလို့ပူးတဲ့ character လေးဖြစ်နေလို့ဆိုပြီးတော့လှုပ်ကြည့်ချင်ခဲ့တာပေါ့နော်အဲ့အတွက်ကြောင့်ဒါအရန်လဲ challenge ဖြစ်ပါမယ်လို့တော်တော်လေးတူတူအတွက်စူးစမ်းထားရမှာပါဟုတ်ခါတားလို့ရှိရင်ဖြစ်တာပေါ့နော်ဟိုဇလန်းတွေမှာခါရရင်ဟိုပေါ့အခုဆိုတူတူရိုက်တော့ရိုက်နေရတာပဲဒါပေမဲ့ကားကြီးကကြတော့ဟိုလို on air မှာမတက်သေးတဲ့ခါကြတော့ဟဲ့ပြတ်သွားပြီထိနေကြတာပေါ့နော်ဟိုကိုယ်ဆို on ဘယ်လိုလဲ social media တုံးနေအားလည်းနည်းနည်းလေးပို့ပြီးနေရတော့လေဟိုပြည်သူနည်းနည်းလေးအလန်းဝေးသူတို့မျိုးဖြစ်သွားတာမျိုးလေးလည်းရှိပါတယ်ဒါပေမဲ့တူတူကရိုက်ရိုက်ထားရလေးတော့အများကြီးရှိပါတယ်လို့ဟိုပြောမယ် Facebook ကလည်းအများကြီးပေါ့နော်ဟို24နာရီတိတ်မတုံးဖြစ်တော့ပရိသတ်နဲ့ကနည်းနည်းလေးအဆက်အသွယ်ပြတ်တလို့မျိုးလေးတော့ဖြစ်နေရပါဟုတ်ကဲ့ဟုတ်ဟုတ်ဟုတ်တယ်ချူချောက်ရှေကုန်းမလာရေးလေမမသူဇလန်းတွေမရိုက်တော့ဘူးလားဇလန်းတွေမရိုက်တော့ဘူးလားဆိုကောပြောပါတော့ရိုက်နေတယ်ထွက်လာဖို့ရှိပါတယ်ထွက်လာဖို့ရှိပါတယ်ပေါ့တော့ဆက်ပြီးတော့စောင့်ကြည့်ပေးပါလို့ပဲကောပြောနိုင်တာပေါ့တော့သူတို့ကကြောင့်အဆင်ပြေကြည့်ချင်တာတကားပြီးွားလဲတကားပြီးွားနဲ့တကားဆိုကိုကိုယ်တိုင်ထုတ်ရိုက်နေရမဟုတ်ဘူးလေဒီအဲ့တော့အမြဲတမ်းလည်းကိုကြီးပဲလည်းဖြစ်မနေနိုင်ဘူးပေါ့နော်ဟိုသူတို့ကကြောက်ဒီတကားပြရင်နောက်တကားဆက်ကြည့်နေတာအဲ့လိုမျိုးလုံးဝအစမပြတ်ကြည့်နေနေရမျိုးကြတော့လေဟိုကိုကိုယ်တိုင်ထုတ်ပြီးတော့ပဲဒီမှာကားရီတစ်ခုပြီးတစ်ခုဆက်ပြီးတော့ကျင်းနေမှာပဲရမှာပေါ့နော်ရိုက်ထားတာမျိုးလေးရောရှိပါရဲ့လို့ဟုတ်ကဲ့ဟုတ်